อทุโหชินเลบวยဖြစ်ပါอทุชินเลบวยဆိုတဲ့သဘောကတော့ကျွန်တော်တို့အကြောင်းအရာတစ်ခုတည်းကိုပဲရှင်းမှာဖြစ်ပါတယ်ညညတော့ဒီမိုကရက်တစ်ပါတီနှစ်စီပါတီဥက္ကဋ္ဌဦးကျော်မြင့်ဟာထောင်ပြေးတယောက်ဖြစ်တာတရားမဝင်ငွေကြေးသုံးစွဲတာတွေကြောင့်နိုင်ငံရေးပါတီများမှတ်ပုံတင်ခြင်းဥပဒေနဲ့ညှိစွန်းမှုရှိနေတယ်လို့တမနာယုံပြောခွင့်ရပုဂ္ဂိုလ်ဦးစောထေကပြောလိုက်ပါတယ်။လွန်ခဲ့တဲ့22နှစ်ကထောင်ပြေးမှုနဲ့ပတ်သက်ပြီးရဲတပ်ဖွဲ့ကဖမ်းဆီးထားတဲ့ဦးကျော်မြင့်အပေါ်စစ်စစ်ဖော်ထုတ်ရရှိချက်တွေကိုနေပြည်တော်မှာဒီကနေ့ပြုလုပ်တဲ့အထူးသတင်းစာရှင်းလင်းပွဲမှာထုတ်ဖော်ပြောဆိုလိုက်တာပါ။ဦးကျော်မြင့်ကိုအခုရင်ဆိုင်နေရတဲ့ထောင်ပြေးမှုအပြင်အခြားဘာပုံမှားတွေနဲ့ရေးယူဖို့ရှိလဲလို့မြန်မာနောင်းကမေးကြည့်ရမှာတော့ကျွန်တော်တို့ကြမ်းပြန်ပြောရရင်နိုင်ငံရေးပါတီများမှတ်ပုံတင်ခြင်းဥပဒေပုံမှား၄ငါးပြီးရင်နိုင်ငံရေးပါတီကြီးများမှတ်ပုံတင်ခြင်းဥပဒေပုံမှား၆ခါဝေးနောက်တစ်ခါနိုင်ငံရေးပါတီမှတ်ပုံတင်ခြင်းဥပဒေပုံမှား၁၀စလေနောက်တစ်ခါတရားမဝင်ဝင်လာတယ်ဆိုတော့လောက်ကအဲ့ဒီရှိတယ်ဆိုလိုတာကတော့ဒါကတော့သက်ဆိုင်တဲ့အားရင်းဆက်ပြီးတော့ဆောင်ရွက်ဖို့ရှိပါတယ်လို့ပြောလိုပါတယ်။နိုင်ငံရေးပါတီများမှတ်ပုံတင်ခြင်းဥပဒေပုံမှန်၄ငါဆိုတာကပါတီထောင်လို့သူဟာထောင်နဲ့ကြခံနေသူမဖြစ်ရဘူးလို့ပြဋ္ဌာန်းထားတာပါ။ဒါအပြင်အဲ့ဒီဥပဒေရဲ့ပုံမှန်၆ခါခွဲရပါတီထူထောင်သူတွေခံဝင်ထိုးထားရတဲ့တရားဥပဒေစိုးမိုးရေးနဲ့အေဂျင့်တရားကိုထိမ့်သိမ်းဆောင်ရှောက်ရမယ်ဆိုတဲ့အချက်နဲ့လည်းမကိုက်ညီဘူးလို့ဦးစောထေးကပြောလိုက်တာပါ။ဥစော်ထေးပြောတဲ့ပုံမှန်နောက်တစ်ခုဖြစ်တဲ့10ဆလင်ကတော့ပါတီဝင်တွေဟာနိုင်ငံသားသားသူမဟုတ်နိုင်ငံသားခံယူထားသူမဖြစ်ရဘူးဆိုတဲ့ကန့်သက်ချက်ပါဒါပေမဲ့ထောင်ငါပြေးပြီးကနေဒါအမေရိကန်နဲ့တရုတ်နိုင်ငံတွေမှာနေထိုင်ခဲ့ဘူးသူဥကျော်မြင့်ဟာတိုင်းတစ်ပါးသားဖြစ်ခံယူထားခြင်းရှိမရှိကိုတော့သမ္မတရုံးကရှင်းလင်းစွာမပြောသေးပါဘူးဥပဒေပညာရှင်အချို့ကတော့ဥကျော်မြင့်ပေါ်စစ်စစ်ရရှိတဲ့အခြေအနေတွေနှင်းစီပါတီကိုဗန္ဒငွေကြေးစစ်စစ်ဖို့ပြည်ထောင်စုရွေးကောက်ပွဲကော်မရှင်ကစင့်ကော်ထားတဲ့အခြေအနေတွေဟာပါတီဖြတ်သိမ်းခံရနိုင်တဲ့စီကိုဥတီသွားနိုင်တယ်လို့သုံးသပ်ပါတယ်ဒီအမှုမှာနိုင်ငံရေးပါတီအဖြစ်ဖြစ်တည်လာတာကိုကဒီလူကဟောလောက်တာလေနော်ဒီငွေကြေးတွေနဲ့ထည့်တာလေဟုတ်နော်ဒီငွေကြေးတွေနဲ့ထည့်လို့ဒီနိုင်ငံရေးပါတီဖြစ်လာတယ်အဲ့ဒီငွေဟာဥတီနဲ့မညီတဲ့ငွေကြေးဖြစ်ဒါတော့ဟောကဟိုယူလီစီယန်နေတယ်အဲ့ဒီဥစ္စာအဲ့ဒီပါတီကိုတွေ့ရှိတာနဲ့တည်းသူအထာနဲ့ပေါ့ရအရင်ကပါပြည်ဝဲလုပ်ခဲ့တယ်ပေါ့နော်ဘယ်ဖြစ်နိုင်လဲလို့ပြောချင်တယ်ဗျာဟိုငွေမဲနေရအထောက်ပံ့ပေါ့ဗျာဟိုဒါမဲ့လူကတော့ပြောနေတာကနိုင်ငံရအထောက်ပံ့မဟုတ်ဘူးလို့ပြောတယ်ဗျာဒါပေမဲ့ဒီငွေကသူကပထမပုဂံရတဲ့ငွေဆိုတော့ကောက်ချက်ကချပြီးတယ်ဟိုတည်ရွယ်နိုင်ငံတော်သမ္မတရုံးကဥကျော်မြင့်ဟာတရုတ်နိုင်ငံဘက်ကနေကျပ်16ဘီလီယံကျော်တရားမဝင်လွှဲပြောင်းရယူထားသလိုနှင်းစီပါတီကိုငွေကြေးထောက်ပံ့နေတဲ့ဥကျော်မြင့်ရဲ့မြန်မာကျော်ကုမ္ပဏီလုပ်ငန်းတွေဟာလည်းတရားဝင်တာတစ်ခုမှမရှိဘူးလို့ထုတ်ဖော်ပြောဆိုထားတာပါနိုင်ငံရေးပါတီများမှတ်ပုံတင်ခြင်းဥပဒေပုံမှန်9ဂါကြီးမှလည်းနိုင်ငံသားတိုင်းပြည်ကနေငွေကြေးပစ္စည်းထောက်ပံ့ရယူရင်နိုင်ငံရေးပါတီအဖြစ်မှတ်ပုံတင်ခွင့်တောင်မပြုဘူးလို့ပြဋ္ဌာန်းထားတာတွေ့ရပါတယ်သမ္မတရုံးဘက်ကတော့ဥကျော်မြင့်နဲ့ပတ်သက်တဲ့စစ်ဆေးတွေးရှိချက်တွေကိုပြည်ထောင်စုရွေးကောက်ပွဲကော်မရှင်ပို့ထားပြီးနှင်းစီပါတီကိစ္စရွေးကောက်ပွဲကော်မရှင်ကသာဆုံးဖြတ်မှာလို့ပြောပါတယ်ပြည်ထောင်စုရွေးကောက်ပွဲကော်မရှင်ကိုမြန်မာနောင်းကဆက်သွယ်မေးမြန်းခဲ့ပေမဲ့မရခဲ့ပါဘူးဒါပေမဲ့ဒီကနေ့ညနေပိုင်းမှာပြုလုပ်တဲ့7 day နဲ့ interview မှာတော့ကော်မရှင်အဖွဲ့ဝင်ဦးမြင့်နိုင်ကအခုလိုပြောထားပါတယ်ဟိုဒီကိစ္စနဲ့ပတ်သက်လဲဟိုသိသိကြမှာပဲမှတ်ပါတယ်ကျွန်တော်တို့ကလည်းဒါကတော့ဟိုစုံစမ်းဖော်ထုတ်နေရတဲ့အချိန်ကာလတော်တော်ဖြစ်တာပေါ့ကျွန်တော်လည်းလိုအပ်တဲ့ဒီအီရန်တို့ရုပ်ကောက်ပွဲကော်မရှင်အပိုင်းကလုတ်တယ်လုတ်ရမယ်လုတ်ထပ်တယ်လုတ်နေတယ်တက်ဆိုင်ရာကျွန်တော်တို့ဟိုဌာနတွေကလည်းဒါလေးတွေဟိုလုတ်တဲ့နာတွေဆောင်းနေတယ်ဆိုတော့လည်းဒီတီးဖြစ်မှာပါဒါကြောင့်ခုချိန်လေးကတော့ဟိုဒါလေးကတော့ကျွန်တော်တို့ဘာမှပြောပြဖို့မတင်တယ်တော့မတင်တော်သေးဘူးလို့ယူဆတဲ့အတွက်ကြောင့်ကျွန်တော်တင်တဲ့အချိန်မှာကျွန်တော်ပြောပြပါမယ်ခင်ဗျာလက်ရှိအခြေအနေမှာတော့ဗန္ဒငွေကိစ္စတွေငွေကြေးသုံးဆတာရင်းနဲ့ပတ်သက်ပြီးနေပြည်တော်ကိုစစ်ဆေးခံဖို့ပြည်ထောင်စုရွေးကောက်ပွဲကော်မရှင်ကမနေ့ကဆင့်ခေါ်ထားပေမဲ့နှင်းစီပါတီဘက်ကတော့လာရောက်ဖြေရှင်းခြင်းမရှိပါဘူးခင်ဗျာ။